Hello everyone. ကျမတို့အပတ်စဉ်စနေတနင်္ဂနွေနေ့မနက်9:00နာရီတိုင်းမှာကြပြောင်းခေါင်းလေးတွေကိုတင်ဆက်ပေးနေတဲ့ MI Radio ရဲ့ Bookshop Poem Edition Season ကနေပြီးတော့ကြိုဆိုပါတယ်ရှင်။ကျမကတော့ဒီမနက်ခင်းမှာဒီမနက်ခင်းမှာကြပြားလေးတွေကိုဖတ်ပြရင်းနဲ့ပရိသတ်တွေနဲ့အတူတူရှိပေးနေမယ်season 10ဆက်သူ Jessica တတာမဖြစ်ပါတယ်။ဒီကိစ္စမှာဖတ်ပြဖို့အတွက် YouTube ထားတာကတော့ American ကြပြားဆရာ Robert Lee Frost ရေးသားထားတဲ့ Fire and Ice ဆိုတဲ့ကြပြားလေးပဲဖြစ်ပါတယ်။ Robert Frost ရဲ့ကြပြားတွေကိုကျမတို့ဒီ season 1တုန်းကဖတ်ပြပြီးမှုတဲ့အတွက်ကြောင့်မလို့ Bookshop Poem Edition ပရိသတ်တွေကလည်းကြပြားဆရာနဲ့ရင်းနှီးပြီးသားဖြစ်မယ်လို့ထင်ပါတယ်။ဒါကြောင့်မလို့ကျမတို့ဒီကနေ့မှာတော့ပရိသတ်တွေကိုမပြောပြရသေးတဲ့ Robert Frost ရဲ့အကြောင်းတွေကိုကြပြားလေးမစတင်မှာနည်းနည်းတော့ပြောပြပေးချင်ပါတယ်။20ရာစုရဲ့အကောင်းဆုံးသောကြပြာဆရာတွေတက်ကတဦးအနေနဲ့သတ်မှတ်ခြင်းခံထားရတယ်။ Robert Frost ဟာသူ့ရဲ့ New England ကကျေးလက်ဘဝကိုတရုတ်ဖော်ပြတဲ့ပုံ American စကားပြောပုံစံကိုပိုင်နိုင်တဲ့ပုံနဲ့နေစဉ်ဖြစ်ပျက်တွေကသာမန်လူတွေအကြောင်းကိုလက်တွေ့ကျကျကြပြာရေးဆက်ပုံတွေအတကြောင်မလို့လေးစားအားကျမှုကိုခံစားခံရတဲ့သူတစ်ယောက်ဖြစ်ပါတယ်။ Frost အတွက်ကတော့တဘာဝတရားကြီးဟာပုံစံမျိုးရှိနေကြောင်းကြပြားတွေထဲမှာတွေ့ရတာပါတယ်။သူအစိုးပိုင်းမှာရေးသားခဲ့တဲ့ကြပြားတွေမှာတော့သဘာဝတရားကိုကူတာပေးတဲ့သူနဲ့လမ်းညွန်တဲ့သူအနေနဲ့ဖော်ပြထားပြီးတော့နောက်ပိုင်းတွေမှာတော့သဘာဝတရားကိုအန္တရာယ်တွေ၊သိချင်းတရားတွေနဲ့ဖုံးအုပ်နေတယ်ဆိုပြီးတော့ရေးသားထားတာကိုတွေ့ရပါတယ်။ Robert Frost ကကြပြားလောကမှာအောင်မြင်မှုတွေကိုရရှိထားပြီးမဲ့သူ့ရဲ့မိသားစုဘဝကတော့တော်တော်လေးဝမ်းနည်းပူပန်ဆူနေမှုတွေ၊ဆုံးရှုံးမှုတွေနဲ့ပြည့်နှက်နေခဲ့ပါတယ်။သူအသက်17နှစ်အရွယ်မှာသူ့ဘီယာ TV ယောဂါနဲ့တိတ်ဆုံးခဲ့ပြီးတော့မိသားစုအတွက် $10 သာချန်ခဲ့ပါတယ်။အခေတ်က $10 ကတော့နည်းတော့များမှာပေါ့နော်။ Robert Frost ရဲ့အမေနဲ့ဇနီးတွေကဇနီးတို့ကလည်းစိတ်ကြယောဂါ depression ဝင်နေတာခံစားရပြီးတော့သူ့ရဲ့ညီမ Genie ကလည်းစိတ်ကြမ်းမာရေးဆေးရုံမှာ6နှစ်ကြာနေပြီးတော့တိတ်ဆုံးခဲ့တယ်လို့ပဲသူ့ရဲ့သမီး Irma ကလည်းစိတ်ကြမ်းမာရေးဆေးရုံကိုတက်ရောက်ခဲ့ရပါတယ်။Frost ရဲ့အမေကကင်ဆာယောဂါနဲ့တိတ်ဆုံးခဲ့ပြီးတော့ဇနီးဖြစ်တဲ့သူကလည်းတစ်ဘဝလုံးနှလုံးယောဂါကိုခံစားခဲ့ရပြီးတော့ရင်သားကင်ဆာဖြစ်ပြီးနှလုံးယောဂါနဲ့ဆုံးမခဲ့ပါဗျ။ဒါအပြင် Robert Frost နဲ့သူ့ဇနီးတို့တာဝန်ပေါင်း6ယောက်ရှိခဲ့ပြီးမဲ့လည်း2ယောက်ကကလေးကလေးကဆုံးမသွားပြီးတော့2ယောက်ကသာအဖေထပ်ပို့ပြီးတော့အသက်ရှိရှိနေခဲ့ကြရတာဖြစ်ပါတယ်။ Frost ကစာပေပိုင်းနဲ့ပတ်သက်တဲ့ Nobel ဆုအတွက်စကားတဲ့အနေနဲ့32ကြိမ်ပါဝင်ခဲ့ပြီးတော့ပူလစ်ဇာဆုကို4ကြိမ်ရရှိခဲ့ပါတယ်။ Frost ကကြပြာရေးဖွဲ့တဲ့နေရာမှာပုံစံမျိုးစုံရေးဖွဲ့ခဲ့တယ်ဆိုပေမဲ့များတဲ့အပြင်ကလူသားတွေနဲ့တဘာဝတရားရေးသင်ငယ်တဲ့အမှမတူတွေ့ဆုံမှုတစ်ခုကလူသားတွေအတွက်အကျိုးသက်ရောက်မှုအများကြီးရှိလာတယ်ဆိုပြီးတော့ပုံဖော်ရေးဖွဲ့လို့ရှိပါတယ်။ဝေဖန်တဲ့သူတွေကတော့ Robert Frost ကိုဘယ်ကြပြာဆရာကမှသူ့လောက်တာမန်လူတွေရဲ့အကြောင်းကိုကောင်းကောင်းမွန်မွန်ကြပြာမဖွဲ့ဆိုနိုင်ဘူးနဲ့မဘူးဆိုပြီးတော့ဒီသားအပြင်သူ့ကြပြားလေးမှာတုံးလုံးထားတဲ့အံ့အားသင့်စရာအကောင်းတဲ့စကားပြောပုံတွေဒါမှမဟုတ်လို့ရှိရင်ထူးခြားကောင်းမွန်တဲ့မြင်ကွင်းတွေကကြပြားဆရာအနှဲငယ်မှာသာရှိတဲ့စာပေပညာကလည်းထွက်လာတာပါဆိုပြီးတော့ချီးကျူးခဲ့ပါတယ် Alright let's get reading Fire and Ice by Robert Frost Some say the world will end in fire Some say in ice From what I've tasted of desireI hold with those who favor fire. But if it had to perish twice, I think I know enough to hate, to say that for destruction ice is also great and would suffice. End of Fire and Ice by Robert Frost. Okay, that's the solution. ကဗျာလေးရဲ့ meaning လေးတစ်ချက်လောက်ကြည့်လိုက်ကြရအောင်။တမိုင်းတစ်လျှောက်လုံးမှာကဗာကြီးကဘလို့အဆုံးသတ်သွားမလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ထင်မြင်ချက်တွေယူဆချက်တွေအများကြီးရှိခဲ့ပါတယ်။ပြီးခဲ့တဲ့နှစ်တွေမှာတော့ကျွန်တော်တို့ nuclear နဲ့ရာသီဥတုဖောက်ပြန်ပြောင်းလဲမှု global warming တွေကြောင့်ဖြစ်နိုင်တယ်ဆိုပြီးတော့သုံးသပ်ခဲ့ကြတာဖြစ်ရှိပါတယ်။ Robert Frost ကလည်း Fire and Ice ဆိုတဲ့ကဗျာနဲ့အတူတူကဗာကြီးဘလို့အဆုံးသတ်သွားမလဲဆိုပြီးတော့သူကလည်းရှာဖွေခဲ့ပါတယ်။ဒီကဗျာကို1920ခုနှစ်မှာရေးသားခဲ့ပြီးတော့ Frost ရဲ့ Pulitzer ဆုရတဲ့ကဗျာစာအုပ် New Hampshire မှာထည့်သွင်းခဲ့ပါတယ်။ဒီကဗျာထဲမှာ Frost ကလူသားတွေရဲ့သဘောတဘာဝနဲ့လူလောကထဲမှာတည်ရှိနေတဲ့ဖြက်စီးနိုင်တဲ့ဆောင်းအားတွေအကြောင်းကိုပုံဖော်ရေးဖွင့်ထားခဲ့ပါတယ်။ Okay, ဘယ်လိုရေးသားထားလဲဆိုတာကိုကျွန်တော်တို့ခုဆက်ပြီးတော့ကြည့်ကြအောင်။ Fire and Ice by Robert Frost. Some say the world will end in fire, some say in ice. ကဗျာရဲ့ပထမဦးဆုံးပိုင်းမှာ Frost ကကဗျာရဲ့အဓိကကျတဲ့စန့်ကျင်ဘက်အရာတစ်ခုကိုအခုလိုမျိုးပေါ်လည်အောင်လို့ရှင်းတွဲရေးဖွင့်ထားပါတယ်။
ကဗျာဆရာကမိဒါမှမဟုတ်လို့ရှိရင်ရေခဲကကဗျာကဘာကြီးရဲ့အဆုံးသက်ကိုယူလာနိုင်မလားဆိုပြီးတော့တခြားတစ်ယောက်ကပြောတဲ့စကားကိုပြန်ပြောနေတဲ့ပုံနဲ့တချို့ကတော့ဆိုပြီးတော့တုံထားပြီးရေးထားတာကိုတွေ့ရပါတယ်ဒီနေရာမှာကဘာကြီးကိုအဆုံးသက်နိုင်တဲ့အရာနှစ်ခုဆိုပြီးတော့ frost တုံထားခဲ့တဲ့ fire and ice ကိုအများကြီးအဓိပ္ပာယ်ဖွင့်ဆိုထားကြပါတယ်ဒီမီးနဲ့ရေခဲဆိုတာကပြင်းထန်တဲ့ထိခိုက်မှုတွေကိုသိဆောင်လာနိုင်တဲ့အရာတွေဖြစ်ပြီးတော့မီးကတော့လူအင်ဆန္ဒတွေစိတ်အားသက်သန်မှုတွေလူသားတွေပြင်းပြတဲ့စိတ်ခံစားချက်တွေကိုညှို့ပြီးရေခဲကတော့အီးဆက်မှုတွေစိတ်မဝင်စားမှုတွေမုန်းတရားတွေကိုညှို့တာပဲဖြစ်ပါတယ်ဒီလိုမတူညီတဲ့စန့်ကျင်ဘက်အရာတစ်ခုကိုကဘာကိုအဆုံးသတ်ပေးနိုင်တဲ့အရာတစ်ခုအနေနဲ့ပြသရင်းတဲ့ Frost ကစာဖတ်သူတွေကိုသူတို့တွေရဲ့ထာဝရမရှင်နိုင်တာနဲ့ဘဝရဲ့မတည်မြဲတဲ့သဘာဝကိုသဘောပေါက်နားလည်စေဖို့အတွက်ရည်ရွယ်တယ်လို့လည်းတွေ့ရပါတယ်။ဒါအပြင်ကိုကဗျာကလူသားတွေရဲ့တည်ရှိမှုနဲ့မလွဲမသွေဖြစ်လာမဲ့ပျက်စီးဆုံးရှုံးမှုတွေကိုစင်ကြင်သုံးသပ်ဖို့အတွက်ထောက်ပြနေပါတယ်။ဒီကဗျာရဲ့ပထမဆုံးစာကြောင်းနှစ်ခုကကဗျာတစ်ခုလုံးရဲ့အရေးကြီးဆုံးနေရာမှာပါဝင်ပြီးတော့ကဘာကြီးကိုပျက်စီးစေနိုင်တဲ့အရာအကြောင်းကိုပြောထားပြီးမဲ့လေ။တာမန်စကားပြောဖို့နဲ့ရေးသားထားတာကကဘာကြီးဆုံးသတ်မယ်ဆိုတော့ကိုမယုံကြည်တဲ့လူသားတွေရဲ့သဘောတဘာဝပုံစံကိုပုံမော်ထားတယ်လို့သိရပါတယ် From what I've tasted of desire I hold with those who favor fire ဒီနေရာမှာတော့ကဗျာဆရာက "तू ကတော့လိုအင်စာနာဆိုတဲ့အရာကိုခံစားမှုတွေအတွက်ကြောင့်မလို့ကဘာကြီးကိုမိကအဆုံးသတ်နိုင်တယ်ဆိုတဲ့အရာဘက်ကိုပို့ပြီးအားသာပါတယ်လို့ပြောထားပါတယ်ဒီနေရာလေးမှာ Frost ကသူ့ရဲ့အတွေးခေါ်ကိုပြောပြနေတယ်မိကိုလိုအင်စာနာနဲ့တူညီတယ်ဆိုပြီးတော့ဖော်ပြခဲ့ပါတယ်မီးဆိုတာကတမာတဲ့အရာဖြစ်ပြီးတော့အဲ့အတွက်ကြောင့်မလို့ပြင်းထန်တဲ့စိတ်ခံစားချက်တွေကိုဖြစ်တဲ့လူအင်စာနာလိုတဲ့အရာတွေကိုရည်ညွှန်းတဲ့နေရာမှာအသုံးလေ့ရှိကြပါတယ်။သေးငယ်တဲ့စိတ်ဆန္ဒတွေကဘာပြဿနာမှမရှိနိုင်သလိုကိုလိုချင်တဲ့အရာကိုရအောင်လုပ်နိုင်ဖို့အတွက်ကူညီပေးပေမဲ့ကြီးမားလာရင်တော့အဲ့ဒီစိတ်ဆန္ဒတွေကမီးလိုပဲအရာရာကိုပျက်စီးသွားစေမှာပါ။လောဘလောဘမီးတောက်တာမျိုးပေါ့။အဲ့ဒါပြောရအောင်။လောဘမီးတောက်လို့ရှိရင်တော့ပျက်စီးမှာပဲ။ဒါကြောင့် Frost ကလူတွေကသူတို့ရဲ့ကိုယ်ပိုင်ဘဝမှာပြင်းထန်ပြီးတော့ဖြစ်စည်းနိုင်ရရှိတဲ့စိတ်ဆန္ဒတွေကိုခံစားမိကြသလိုပဲအဲ့ဒီခံစားချက်တွေကိုတခြားသူတွေကကြုံတွေ့နေရတာကိုလည်းမြင်မှုကြမှာပါဆိုပြီးတော့ရေးသားထားပါတယ်။ဒီနေရာကနေ Robert Frost ရဲ့ကိုယ်ပိုင်မြင်ကိုဖော်ပြထားတဲ့လူတဘာဝကိုရှင်းလင်းပြောပြပေးထားတာပဲဖြစ်ပါတယ်။ Now back to the poem. But if it had to perish twice, I think I know enough of hate to say that for destruction eyes, it's all so great.And would suffice. ဒီနေရာလေးမှာတော့ကဗျာဆရာကအရှိမမီးနဲ့ကဘာကြီးကအဆုံးသတ်ပြီးတဲ့နောက်မှာနောက်တစ်ချိန်ထပ်ပြီးအဆုံးသတ်ရမယ်ဆိုလို့ရှိရင်ရေခဲမှာအဲ့ဒီလိုလုံနိုင်ဖို့အတွက်လုံလောက်တဲ့ဖြစ်စည်းနိုင်ဆိုရှိပါတယ်ဆိုပြီးတော့ရေးသားထားပါတယ်။အရာအလုံးကိုလောင်ကျွမ်းဖြစ်စည်းနိုင်တဲ့မီးလိုပဲချက်သိမ်းထားတဲ့အထိအေးဆက်စီပြီးတော့လူသားတွေကိုတတ်ဆက်ရှင်ဖို့အတွက်ခက်ခဲတဲ့အထိလုံနိုင်တဲ့ရေခဲရလဲ Frost ရဲ့အမြင်မှာအတော်လေးကိုအနေရများနေပါတယ်။ကဗျာဆရာကကဗျာကြီးကကဘာကြီးကတခါအဆုံးသတ်ပြီးရင်နောက်တစ်ချိန်ထပ်အဆုံးသတ်နိုင်ခြင်းရှိတယ်ဆိုပြီးတော့ယုံကြည်ထားတာကိုကျမတို့တွေ့ရပါတယ်ရေးထားပါတယ်အဲ့ဒီနေရာကနေပြီးတော့လူသားတွေရဲ့ထပ်ကလုံးတက်တဲ့အပြုတ်မှုတွေဖြစ်တဲ့ဖြက်စည်းတတ်တာတွေကိုသူကအဓိကပြောပြထားတာဖြစ်ပါတယ်တစ်ခေါက်ပျက်စီးသွားလို့တော့အားမရသေးဘူးသူတို့ရဲ့လောဘတွေမောဟတွေဒေါသတွေကြောင့်မလို့နောက်တစ်ခေါက်လည်းပျက်စီးခြင်းပျက်စီးမှာပဲဆိုပြီးတော့ရေးသားထားတာပါအဲ့ဒီနောက်မှာတော့ Robert Frost ကရေခဲကိုအလွန်အနေရကြီးမားပြီးတော့လောကကြီးကိုတော့အဆုံးသတ်ပေးနိုင်တဲ့အမုန်းတရားအနေနဲ့ပေါ်ပြထားပါတယ်။အခုလိုမျိုးမီးနဲ့ရေခဲတို့ရဲ့ဖြက်စီးနိုင်တဲ့တွေကိုပြပြထားပြီးတော့ Frost ကလူသားတွေရဲ့အားနေချင်တဲ့ဖြက်စီးနိုင်တဲ့အရာတွေကဘယ်ကနေပေါ်လာတာလဲဆိုတာကိုပြပြထားပါတယ်။ဒီကြံပြလေးကလူသားတွေရဲ့အမှောင်ဘက်အချမ်းကိုပြပြထားပြီးတော့ပြင်းထန်ပြီးအားအလုံးကိုပျက်စီးနိုင်တဲ့ကပ်ပေးဖြစ်နိုင်တယ်ဆိုတာကိုသိအောင်ရေးဖွင့်ထားတာဖြစ်ပါတယ်။ကဲ။ဒါကတော့ကျမတို့ Fire and Ice ရဲ့ debate လေးပဲဖြစ်ပါတယ်။ Robert Frost ကဒီကဗျာကို1920ခုနှစ်ပထမကဗျာအစအပီနှစ်နှစ်အကြာပြန်လည်ထူထောင်ရေးနဲ့ကပ်ဘေးတွေနဲ့လူမှုရေးနိုင်ငံရေးနဲ့ပတ်သက်ပြီးတော့မတည်ငြိမ်မှုတွေကြောင့်လူတွေကစိတ်ရှုပ်ထွေးနေတဲ့အချိန်မှာရေးသားခဲ့တာဖြစ်ပါတယ်။ဒီကဗျာလေးကိုရေးဖို့အတွက် Robert Frost ကအီတလီစာရေးဆရာ Dante ရဲ့14ရာစုနှစ်မှာရေးသားခဲ့တဲ့ Inferno ကဗျာကနေပြီးတော့စိတ်ကူးစိတ်တမ်းရရှိခဲ့တာဖြစ်ပါတယ်။အဲ့ဒီကဗျာထဲမှာအစိုးရအဆုံးပြစ်ဒဏ်ကိုကျူးလွန်တဲ့သူတွေကရေခဲကန်ထဲမှာငရဲကြပြီးပြစ်ပေးခံရပါတယ်လို့သူကရေးသားခဲ့ပါတယ်။နောက်ထပ် inspiration တစ်ခုကိုတော့ရေးပါအရာရောက်တဲ့နက္ခတ္တဗေဒပညာရှင်တခုဖြစ်တဲ့ Harley Shapley ရဲ့နဲ့ကဗျာလေးကိုမထုတ်ဝေဘူးတနည်းအလိုမှာသူကတွေ့တော့ Frost က Shapley ကိုကဗျာကြီးကဘလို့အဆုံးသတ်နိုင်လဲဆိုပြီးတော့မေးခဲ့တာကနေပြီးတော့ inspiration ရရှိခဲ့တာဖြစ်ပါတယ်။ Shapley ကတော့
နေကနေပေါက်ခွဲပြီးတော့ကဘာကြီးကိုမီးရှို့ပြချလိုက်တာနဲ့ကဘာကြီးကအဲ့ဒီဖြစ်ချက်ကြီးကလွတ်ခဲ့ပြီမဲ့လေ။နတ်ရှိုင်းနဲ့အာကန်သားတွေမှာတဖြည်းဖြည်းချင်းနဲ့လက်ခဲသွားတာကြောင့်လည်းဖြစ်နိုင်ပါတယ်လို့ဖြေခဲ့ပါတယ်။ဒါအပြင်ဒီလီဗျာလေးက American Size က George R.R. Martin ရဲ့နာမည်ကျော်စာအုပ်တွေဖြစ်တဲ့ A Song of Ice and Fire ရဲ့ခေါင်းစဉ်အတွက် Inspiration ဖြစ်ခဲ့တဲ့အကြောင်းကိုလည်းကျွန်တော်တို့တွေ့ရပြီးတော့အဲ့ဒီစာအုပ်အခြေတည်ပြီးတော့ Game of Thrones ဇာတ်လမ်းတွေကိုရိုက်ကူးပြီးတော့ကျွန်တော်ပြည်သက်တွေကြောင့်ပါနာမည်ကြီးပြီးအကျော်ကြားဆုံးဇာတ်လမ်းတွေတစ်ခုအနေနဲ့အောင်မြင်မှုတွေအများကြီးရရှိထားတာပဲဖြစ်ပါတယ်။ Game of Thrones fan match မှာလည်းရိုးရှင်းပြီးတော့စကားပြောဟန်ရီသာသုံးနှုန်းထားတဲ့ဒီစာကြောင်း၉ချောင်းသာရှိတဲ့ဒီကိပြားလေးမှာမိကဒေါသကြီးရတယ်တိုက်ပွဲစိတ်ဆန္ဒကိုကိုစားပြုပြီးတော့ရေခဲကတော့ရေးမဆိုင်တာရယ်မတုံ့လောက်တတ်ဘူးဆိုတဲ့ပုံစံမျိုးစုံကိုပြသထားနိုင်တဲ့အတွက်ကြောင့်မလို့အတိတ်ပဲနှောင်းပြီးတော့ဖတ်ရှုပြီးတွေသူတွေအတွက်အတွေးတွေအများကြီးတွေးမိစေတဲ့ခဏဝင်ကပြားတစ်ခုပဲဖြစ်ပါတယ်ဒါအပြင်ကို Robert Frost ကမင်းရဲ့ရေခဲကိုအလေးမထားဘဲနဲ့နေမိပြီဆိုလို့ရှိရင်ကိုကိုကိုတင်တာမကောင်းဘဲနဲ့ကဘာကြီးကပါဆုံးသက်စေတဲ့အထိပြင်းထန်တဲ့စိတ်ဆန္ဒနဲ့အမုန်းတရားစတဲ့ခံစားချက်တွေအနေနဲ့ဖော်ပြထားခဲ့ပါတယ် And that's the end of Bookshelf Poem Edition. I hope you enjoyed our poem pick and if you did don't forget to tune in next time. Again I am Jessica Dada and this is MI Radio.